အလုံးမေမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ကျွန်တော်ခုနရေးသားထားတဲ့ဝီဒီယိုတိုလေးဖြစ်တဲ့ဘေးကြောင်းသားဆိုတဲ့ဝီဒီယိုတိုလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ရဲ့ဝီဒီယိုလေးကိုမစခင်မှာကျွန်တော် channel ရဲ့ video လေးတွေကိုကြည့်တဲ့အခါမှာ VPN လေးချိန်ပြီးတော့ကြည့်ရှုပေးဖို့တောင်းဆိုချင်ပါတယ်ဘေးကြောင်းသားယနေ့ဒီစံမွေးနောက်ဆုံးနေ့ဖြစ်ပြီးမောင်ချစ်အတွက်အပျော်ဆုံးနေ့ဖြစ်သည်ခဏခဏစာမေးသည့်ဆရာမနဲ့သုံးလမြောက်မတွေ့ရတော့ဘူးကျေရခဲ့သည့်တမိုင်းနဲ့ပထဝီစာဖို့ရှည်ကြီးများနဲ့လဲမျက်နှာချင်းဆိုင်စရာမလိုတော့တွေ့ရခဲ့သည့်ကြားထဲမိသည့်မိကုန်းမဖြေနိုင်ရင်ဝစိမ့်တုတ်ကိုကျိုးအောင်ရိုက်တတ်သည့်တင်ချစရာကြီးကိုလည်းမြင်ရတော့မည်မဟုတ်ပေအတန်းတည်းတွင်စာတော်ကြသည့်တငယ်ချင်းများမိကုန်းစာရွက်ကိုစီနှင့်အဖြေတိုက်ပြီးအမှတ်တွက်နေကြခြင်းတွင်မောင်ချစ်လက်ထဲ၌မိကုန်းစာရွက်ပင်မရှိတော့ပေဇံဝဲကဲထဲမှထွက်သည်နှင့်အမိုက်ပုံးနှင့်ပစ်ထားခဲ့ပြီစာမေးပွဲအောင်ရင်ကြရှုံးညင်းနေလဲသူ့အတွက်အရေးမကြီးပေသူမတက်ချင်တော့သည့်စာရီနဲ့စာမေးပြီးခဏခဏရိုက်တတ်သည့်ဆရာဆရာမများနဲ့ဝေးရတော်မည်ဖြစ်သည့်အတွက်ပျော်သည်အားရသည်ကျောင်းပိတ်ပြီးဆိုသည်နဲ့သူ့အတွက်ကစားချိန်တွေအများကြီးရပြီမောင်ချစ်သည်ခုနှစ်တန်းကျောင်းသားတယောက်ပြက်ပြီးအတန်းထဲမှစာညံဆုံးကျောင်းသားတွေကတယောက်ဖြစ်သည်မောင်ချစ်တစ်သက်လုံးသူငယ်တန်းမှာခုနှစ်တန်းထိစာကိုလည်းအပတ်တကူစ조사ခဲ့ခြင်းမရှိပေ။အတန်းနေဆောင်မွေးများတွင်လည်းဖြည့်ကျင်သလိုဖြည့်လာခဲ့ပြီးနောက်နေ့အောင်စင်းတွင်အောက်ဆုံးနေရာနား၌သူပါလာသမျှဖြစ်သည်။မောင်မင်းရဲ့ပညာရေးစနစ်အရသာမောင်ချစ်တယောက်အတန်းတက်လာခဲ့ပြီးအချို့မြမစာပိုက်များကိုပင်ရေးရေးလေးလေးဖတ်နိုင်သည်မဟုတ်ပေ။သို့တော်လည်းမောင်ချစ်တယောက်ဒီပညာရေးစနစ်ရောက်ခုနှစ်တန်းထိရောက်လာခဲ့ပြီးယခုနေ့ဆောင်မွေးတွင်လည်းထုံးစံတိုင်းသူဖြည့်ကျင်သလိုဖြည့်လာခဲ့သည်တိုးတိုးလေးနောက်နေ့ကျောင်းဖွင့်ခြင်းရောက်ရင်မောင်ချစ်တယောက်ရှစ်တန်းသူတက်ရမည်မှာသေချာနေသည်မို့စိတ်လည်းမပူမိပေအခြားကျောင်းသားများကနောက်ဆုံးစာမေးပွဲနှင့်ဖြည့်ရမည်ပါသားတော့စာအုပ်ကလေးများအနေငယ်ယူလာကြသောကြောင့်လွဲအိတ်ပါပါကိုစီနေဖြစ်တော်လေမောင်ချစ်မှာတော့ပါမှမပါပေစာမေးပွဲခန်းထဲတွင်သုံးခဲ့သည့်ဘောပင်တစ်ချောင်းနှင့်ခဲတံတစ်ချောင်းကိုဘောင်းမရေထဲထည့်ကကိုယ်လုံးလည်းပြန်လာသည်မောင်ချစ်နေသောရွာမှာစိမ်ပန်းလှရွာဖြစ်သည်ရွာငယ်သေးသေးဖြစ်ပြီးအင်ဂျီ30ကန်သာရှိသည်ထိုရွာနှင့်ဆက်လျက်ရှိသောညောင်မင်းသာရွာမှာလည်းစိမ်ပန်းလှရွာထက်အနည်းငယ်သာကြီးပြီးအင်ဂျီ40ကျော်ကန်သာရှိသည်ထိုရွာနှစ်ရွာပေါင်းမှာအင်ဂျီ100မင်းမပြည့်သောကြောင့်အထက်တန်းကျောင်းလည်းမရှိပေရွာနှစ်ရွာကြားတွင်မူလာတန်းကျောင်းငယ်လေးတစ်ခုသာရှိသည်ထို့ကြောင့်မောင်ချစ်လေးတန်းအောင်ပြီးချိန်မှစ၍ဇိမ်မန်းလာနဲ့သုံးမိုင်ခန့်ဝေတော်လက်ပံကုန်းတို့ကျောင်းသွားတက်ရသည်လက်ပံကုန်းရွာမှာအင်ဂျီတစ်ထောင်ကျော်ရှိပြီးမြို့ငယ်လေးတစ်ခုနီးပါးကျယ်ဝန်းသည်အထက်တန်းကျောင်းစီးယုံနဲ့ကုန်းစုံဆိုင်များပါရှိသောကြောင့်မောင်ချစ်တို့အနီးနားတဝက်တွင်အစီအကားဆုံးရွာတစ်ရွာဖြစ်သည်ပစောင်းမုံလာပြည့်မှစ၍လာစဉ်လာတိုင်းလိုလိုထိုရွာတွင်ဖျားပွဲရှိတတ်သည်ရွာရှိရွာလင်းရွာအဖျားတို့တွင်ပြန်ကျဲစွာတည်ထားသောဇီးဒီကလေးများ၏နှစ်ပတ်လည်အနေနှင့်ဗုဒ္ဓပူဇနီးယပွဲတော်အမိခံကလစဉ်မပြတ်ပွဲတော်ကျင်းပါလေရှိသည်ပွဲလင်းရာသီတွင်လစဉ်တိုင်းလူလူကျင်းပါသောထိုဖျားပွဲများတို့လည်းမောင်ချစ်တယောက်တွားရောက်လဲပတ်ခဲ့ဖို့ခြင်းမရှိပါစပိန်ကိုစီဖြင့်မိမိတို့တဲကိုရအိမ်များစီမှထွက်လာကြသောတငယ်ချင်းများကိုမောင်ချစ်တယောက်တိတ်တဆိတ်သာငေးကြည့်နေမိပါသည်မိသူအမစပိန်ကြုံလိုက်ရင်မခေါ်သလိုမောင်ချစ်ကလည်းစီးပရစေဟုတခါမှမတောင်းဆိုခဲ့စဘူးသူတသက်တွင်စပိန်ဆိုရင်တခါမှလည်းကိုယ်တိုင်မနှင်းငယ်ဘူးပါအရှိုးရှိုးစီးနှင်းဖြတ်ကျော်သွားကြသောစပိန်ကလေးများကိုကြည့်ကမောင်ချစ်တယောက်လက်ပံကုန်းရွာမှတယောက်တည်းစထွက်လာခဲ့သည်ခံဝေးဝေးတွင်မှုံပြပြမြင်နေရသောသူ့နေရစိန်ပန်းလှကိုလှမ်းကြည့်ရင်တက်ပြင်းတစ်ချက်ချလိုက်သည်ထို့နောက်ရှောင်းနေကြခြေလန်းခတ်တုတ်တုတ်ဖြင့်စတင်ရှောက်လန်းကြတော်သည်အမေဘာချက်လဲမောင်ချစ်အိမ်ပြန်ရောက်တိုင်းမေးနေကြစကားဖြစ်ပါသည်တလရင်၃ချိန်လောက်သာဟင်းကောင်စားရသောသူတို့အိမ်တွင်ယခုလိုကြောင်းမှပြန်အမေကိုဘာဟင်းချက်လဲမေးလိုက်ချင်းအမေနှုတ်မှဟင်းကောင်တစ်ခွက်၏အမည်ထွက်ကြလာပါကလက်ကိုဝင်ကြပြကြရဆေး၍ချက်ချင်းဝင်လွေတသည်မောင်ချစ်မိန်းကလေးကိုအိမ်ထဲမှာမိခင်ဖြစ်သူကကြားဟန်မတူသောကြောင့်ပြန်ပြေးတမ်းထွက်မလာပြီ
ထို့ကြောင့်မောင်ချက်ချက်ပြီးအတန်ပြူလိုက်သည်အမေဘာဟင်းချက်လဲလို့ဟဲ့ငချက်ခုမှဓမင်းဟိုးတည်နေတော့ဟဲ့ဦးထဲမှာဘဲဥလေးလုံးထည့်ပြုတ်ထားတယ်ဓမင်းချက်တော့မှတခါလေးစားမောင်ချက်နှာခေါင်းရှုံလိုက်မိသည်ဘဲဥလေးလုံးအိမ်သားလေးရောက်ရှိသည့်အိမ်တွင်ဘဲဥလေးလုံးသာပြုတ်သောကြောင့်ဟင်းမလုံရင်တော့ထပ်တောင်းဝင်မရှိတောင်းရင်လည်းထပ်ပေးစရာမရှိမှန်းသိပြီးသားဖြစ်သည်တခါတလေအဖေနဲ့မေကမောင်ချစ်အစားကြီးမှန်းတည်တော့ကြောင့်သူတို့ဝေစုဘဲဥတလုံးနဲ့မှတစိမ့်စီဖဲ့ပေးတတ်သေးသည်ဒုက္ခမျိုးတွင်အငယ်မှဖေဖေတို့မမေတို့ကလည်းကိုကိုချစ်ကိုပဲအမြဲပူပေးတယ်တမိကြတော့မစားဘူးဟုကြေးတန်းတိုက်တတ်သေးသည်ဒုက္ခမျိုးတွင်အမေဖြစ်သူကဟဲ့ငချစ်ကထမင်းများကြီးစားတာလေဆိုတော့ဟင်းများများနေမှာလောက်မှာပေါ့ညီလေဟင်းများများစားခြင်းထမင်းများများစားနိုင်အောင်လို့သူစားတော့ကြောင်စားလောက်စားပြီးတော့ဒုက္ခမျိုးတွင်မောင်ချစ်ကသူရထားသောဝေစုဖြစ်သည့်ဘဲဥနှစ်စိတ်ထဲမှညီမဖြစ်သည်ကိုတစ်စိတ်ထည့်ပေးလေရှိသည်ညီမသာအငယ်မမဲစောဘာမှမပြောတော့ဘဲတပြုံးမြုံနဲ့ထမင်းပြန်စားတော့သည်ဒုနေ့ထမင်းစားပြီးချိန်တွင်မောင်ချစ်တယောက်အရှိကုပ္ပိပေါ်တွင်ပလက်လှန်နေရင်သူမစားရတာကြာပြီဖြစ်သောဟင်းကောင်းများကြောင့်တွေးနေမိသည်အစီတဝင်းဝင်းနဲ့ဝတ်သားတို့ကြီးများဟင်းရီတရွှဲရွှဲနဲ့ဝယ်ယူဟင်းညူထဲမှလက်သီးဆုံးကဝယ်ယူတုံကြီးများသူမျက်လုံးနဲ့မြင်ရောင်နေသည်သူတွေးထဲမှထိုဟင်းကောင်းများသည်ရထွဲရွာထဲတွင်တာရီသူမဟုတ်နာရီတခုခုရှိပြီးဝတ်သားကျွေးမှသာစားလေရှိသောဟင်းများဖြစ်သည်သူတို့အိမ်မှာတခါဘူးမှမချက်ခဲ့စဘူးကိုကိုချစ်အိတ်နေလားအငယ်မမေစောကနာနာကဲ့၍မေးလိုက်တဲ့နောက်သူစိတ်ကူးထဲမှဝတ်သားတို့ကြီးများလှစ်ခနဲပျောက်ွယ်သွားတော်သည်ထို့ကြောင့်စိတ်ပေါက်ပေါက်နဲ့ဘာလဲဟာလန့်လိုက်တာငါတွေးနေတာဘယ်နှရောက်သွားလဲမသိကိုကိုချစ်ကမမေခေါ်နေလို့နောက်ဖေးကိုခဏလာခဲ့ဦးနဲ့အေးပြီအဲ့နောက်ဖေးတွင်အဖေကထင်းတို့ကြီးများကိုကပ်ပါးဖြင့်ဖဲ့ချနေပြီးအမေကအနှဲငယ်ကြည့်တော့ထင်းများကိုဓားဖြင့်ထက်ခွဲနေသည်မောင်ချစ်သည်မိခင်ဖြစ်သူနာတော့ထိုင်လိုက်ပြီးအမေပြောလာမည့်စကားကိုစောင့်နေသည်ဟဲ့ငချစ်နေစပိတ်စည်းကြလားမောင်ချစ်တရားသူနာသူမယုံကျင်သလိုဖြစ်သွားသည်အမေကလည်းဘလို့မေးလိုက်ပါလိမ့်စည်းကျင်တာပေါ့စည်းကျင်တာမှာတပိုင်းကိုသေးလို့ဘာလဲအမေတို့ကဝယ်ပေးမလို့လားအမေတို့ကတော့ဘယ်ဝယ်ပေးနိုင်မလဲတာရဲ့ဒါမဲ့တန်စပိတ်စည်းလို့ရမယ်နီလန်တကူတွေ့ထားတယ်အဲ့ဒါပြောပြမလို့ပြောလိမ့်မယ်ဘယ်ရရမှာလဲစပင်းရရွာနောက်ဖျားဒေါ်တုတ်လေးဒါသိတယ်မို့လား तू ကသူ့လေထဲမှာဘဲနေမွေးထားတယ်လေသူ့လေမှာစင်းငါးနှစ်ယောက်ရှိတာလေဒါသိတယ်မို့လားသိတယ်လေမေရဲ့ကိုကြီးမောင်လုံးနဲ့သူ့မိန်းမလေအေးဟုတ်တယ်အခုမောင်လုံးမိန်းမဘိုက်ကြီးနဲ့နေစီလာစီဖြစ်နေတော့အလုတ်ကသိမလုံနိုင်ဘူး तू ကလေးမွေးပြီးတဲ့အထိဆို၃လလောက်နားရတော့မှာအဲ့ဒါတော့တို့ကသူ့ဘဲတွေကြောင်းမှုလူတယောက်လိုချင်တယ်တဲ့အဲ့ဒါငါသားလုံမလားလို့ဟာအမေကလည်းဒီနေ့မှကြောင်းပေးတဲ့ဟာကိုတအားချက်ချင်းဘဲသွားကြောင်းရတော့မလားပြီးတော့စပိတ်ကမလို့ရမှာလဲဒီလိုလေးသားရဲ့တို့တို့အိမ်မှာသူ့ယောက်ျားကြီးရှိတော့ကစီးတဲ့ယောက်ျားဘိန်းရှိတယ်လေယောက်ျားဘိန်းဆိုဒီမှာယခုခေတ်စပိတ်များလို့အလွယ်တကူခြေထောက်ကျော်ဝင်စီးလို့ရတဲ့ဘိန်းများမဟုတ်ပဲရှိလက်ကင်ဟန်တယ်နဲ့ဖေနိုင်ကုန်ကိုဆက်ထားသောတန်းကြီးတစ်ခုပါသောစပိန်ဖြစ်သည်ယခုခေတ်တွင်ထိုဘိန်းမျိုးကိုတွေ့ရခဲ့ပြီဖြစ်သည်အဲ့ဒီယောက်ျားဘိန်းကိုတောက်ပေးမယ်တဲ့ပြီးတော့ဘဲเจ้าကအနေနဲ့အမေတို့ဘဲဦးလည်းတစ်နေ့ရှစ်လုံးပေးမယ်တဲ့ဆန်လည်းတစ်ရက်လေးလုံးပေးမယ်တဲ့အဲ့ဒါတလုံးမလားအမေကလည်းယောက်ျားဘိန်းကအမည်ဟောက်တောက်ဘလို့လုပ်စည်းတယ်မလဲတို့ချင်းတွင်တစ်ချိန်လုံးကပ်ပါးဖြင့်ထင်းတုံကြီးများကိုခုံနေသောအဖေကကပ်ပါးကိုထင်းတုံတစ်ခုတွင်စိုက်လိုက်ပြီးပြောသည်ယောက်ျားဘိန်းလည်းစီးလို့ရပါတယ်ကွာအပေါ်တန်းကိုမကြုံနိုင်ဂျားလိုစီးလို့ရတာပေါ့ကွာဘလို့ဂျားလိုလဲဖေကတခါမှမမြင်ဘူးပေါ့အခုသားစပိတ်ကိုမြည်လို့စီးလို့မရအောင်လို့ထင်နေတာမလားအဲ့စပိတ်ကတန်းမပိုင်ရင်မစီးလို့ဖြစ်မယ်မလားအဲ့ဒီတမ်းမပိုင်တော့ဖိနှိုင်းကုန်ထိုင်မရပါနဲ့မတက်စည်းလို့ရမယ်တင်တယ်ဖေက။ဘာလဲ
အဖေအဲ့ဒီတန်းကြီးပြက်ပြက်မလို့လားတန်းကိုတော့မပြက်ဘူးပေါ့ကွာအေးဒါမဲ့အဲ့လိုမတ်တက်တော့မတ်တက်ပဲကွာဒါမဲ့အဲ့ဒီတန်းကိုမကြော်ဘဲနဲ့အောက်ကနေညာဘက်ခြေထောက်ကိုထိုးပြီးဟိုဘက်ကခြေနှင်းမော်တင်ခါလီဆောင်ပြီးနင်းတာကိုဂျားလို့နင်းတယ်လို့ခေါ်ရကွာမင်းသားတကယ်စည်းချင်အဖေတက်အောင်သင်ပေးမယ်မောင်ချစ်မှာတော့ကလေးပြီးပြီးလလလလကစားခြင်းစိတ်ကတစ်ဖက်စပိတ်လူခြင်းစိတ်ကတစ်ဖက်ကျောင်းပိတ်တီသုံးလလုံးလုံးသူများရင်တွင်ပဲငှားကြောင်ရမည်အတွက်စိတ်ညစ်တရားတစ်ဖက်နဲ့ရွေးရခံနေရှာသည်သူဖေပြောသလိုသူယောက်ျားပေးကြီးကိုဂျားရူးစည်းလို့ဖြစ်သည်မှန်ရင်သူစပိတ်နေနိုင်ပြီနောက်နေ့ကျောင်းတန်းရင်ဖြစ်ဖြစ်ဟိုဒီဒီတော့ရင်ဖြစ်ဖြစ်ချီချင်းရှောက်နေစရာမလိုတော့သို့သောကျောင်းပေးရကိုအပြည့်ဝမခံစားရပဲသုံးလလုံးအလုပ်လုပ်ရမည်ဖြစ်ကုန်လေတွေးနေမိပြန်သည်ဒါစဉ်းစားဦးမယ်မေယားဟဲ့ငှချက်နေစင်းသားမယ်လို့မနေနဲ့ဒေါက်တာကငါကျမသားလေးလုပ်ပါမယ်တခြားလူမငားပါနဲ့ဆိုပြီးတောင်းတော့မှန်မှန်ပြောထားတာဒါတော့ဒေါက်တာကဟိုဘက်ရွာဖိုးကငားမယ်ပြောနေတာနေရထက်စင်းသားနေသူများဥသွားမယ်ပြီးမှစပိန်လိုချင်တယ်ဆိုပြီးမပူဆောင်နဲ့နော်ငါတို့လည်းဝယ်မပေးနိုင်ဘူးဒါတော့ဖြစ်လေလုပ်မယ်မေယားဒီနေ့တော့မိုးစောစောကြာမီပြောကြတော့လေဒီခုချိန်ထိတော့နေကချစ်ချစ်တော့ပူနေစဲပင်ဖြစ်သည်မွေးမွေးငွေတစက်မှမတွေ့ရ။တမိစားတော့ပြီးအိမ်ရှိကုတ်ပြစ်ပေါ်လှဲကမင်းနေစေ။မောင်ချိပါဒနာမောင်လုံးအိမ်ရှိရောက်လာသည်။ညနေပိုင်းပဲကြောင်းရံတို့အချိန်ကြာလာပြီဖြစ်သည်။မောင်လုံးရောက်လာသည်ကိုလှမ်းမြင်လိုက်တော့လေမမြင်ဟန်ဆောင်ကမျက်လုံးကိုမှိတ်ပြီးမင်းနေလိုက်သေးသည်။မောင်လုံးကအိမ်ထဲဝင်လာသည်။ဟဲ့ကောင်ငချစ်ထလေကွာတော့အောင်တကြဘဲလို့ချိန်ကြတာမလှုပ်သေးလို့ဒေါက်တာကြီးကကောနေဦးမယ်။ကိုင်းမောင်လုံးကလည်းဗျာ၊သူ့ဘဲတွေကကွင်းထဲမှာ။ तू ကအိမ်မှာလေဗျာ။နည်းနည်းနောက်ကြလို့ဘာသိတာမှလို့။ဟာ။မင်းကဒေါက်တာကြီးကိုရှော့တွန်နေ။ဘဲတွေဘလို့အော်ရင်ခြံနာခွေးကက်လို့ဘလို့အော်ရင်အစာတောင်းတာဘလို့အော်ရင်ဖြစ်ရင်ခြံနေလှုပ်ပြီးတော့ဘလို့အော်ရင်ဖြစ်ခြံကိုပြန်ရောက်ပြရစား။ तू ကအကုန်လွတ်ရတယ်။ခုလိုတောင်းလေးလေးများဖြူးနေ။သူပဲကြံပဲတွေတကောင်ချင်းစကားပြောနေတာကိုသူ့အိမ်ကအတိုင်းသားကြားရတယ်ငချေရ။တော်ကြသူပဲတွေလှုပ်ချင်တယ်လို့သူ့အိမ်ကအော်တယ်မကြားလို့ရှိရင်ညနေပြန်တော့မင်းကသူ့မြင်ရတာမဟုတ်ဘူး။ငါပဲကောခံရတာ။ဟုတ်ပါပြီဗျာထပါပြီ။ခဏလေးဗျာအပေါ်အိမ်ထပ်ဝင်လိုက်ဦးမယ်။အောင်းပါ။မင်းသားဒီထက်ပိုပြီးလည်းမမဲတော့ပါဘူးကွာမဝင်လည်းဘာမှဖြစ်ပါဘူး။မောင်လုံးကမောင်ချီညိုညင်းညင်းအသားရေကိုကြည့်ကစလိုက်ခြင်းဖြစ်သည်။ဟုတ်လဲဟုတ်ပါသည်သူတို့တားရင်များအထူးထက်ပို့၍မဲနိုင်ညူနိုင်စွာလဲရှိတော်မည်မဟုတ်ပေကိုင်းမောင်လုံးကလည်းဘာသိလို့လဲအသားမဲမှာဆိုလို့မဟုတ်ဘူးဗျနေဘူးတဲ့ထွက်လို့ရှိရင်ခရမ်းလုံရောင်ကြီးဆိုလားခရမ်းလုံကြီးဆိုလားပါတယ်တဲ့ဗျအဲ့ဒါအသားနဲ့တိုက်ရိုက်ထိတာမကောင်းဘူးတဲ့ဒါကြောင့်ဝေ့ရတာဟာဘယ်ဘာသာမှအောင်မှတ်မရတဲ့ကောင်ကဒါကြသိတယ်ပေါ့ကဲပါဗျာတော့အောင်မောင်ချစ်သည်နုံယောင်ပုတ်နေပြီဖြစ်သောအဖြူနှင့်အနက်ကြားအင်းကြီးလက်ရှိဟောင်းတစ်ထည်ကိုကောက်ဆွလိုက်ပြီးရေဘူးကိုလွှဲဟောင်းလေးနဲ့ထည့်ကမောင်လုံးနဲ့သူအိမ်မှထွက်သွားသည်အပေါ်အင်းကြီးကသူ့ဖေအကျအင်းကြီးဟောင်းဖြစ်သောကြောင့်မောင်ချစ်နှင့်အတော်လေးပွာရောင်နေသည်သို့သောသူတို့အိမ်တွင်အင်းကြီးဟောင်းမေဖော်ဖော်တည်တည်မရှိသောကြောင့်မတော်တရအင်းကြီးဖြစ်သောမောင်ချစ်တယောက်လဲထဲထွက်လာခဲ့တော်သည်ဟဲ့ကောင်ငချစ်ဟိုကဘယ်တော်တော်ဝေးနေပြီကွာဒီဘက်ကနည်းနည်းပြန်မောင်းငယ်အောင်ဟုတ်ကဲ့ကိုကြီးမောင်လုံးမောင်ချစ်တယောက်ပဲအကြောင်းလာခဲ့ဒီမှာနှစ်လကျော်သွားပြီဖြစ်သည်မိုးစောစောကြမီပြောထားသည့်တိုင်မိုးစောစောရွာသည်ဖြင့်နောက်ပိုင်းရများတွင်နေပူတံကိုသိပ်မခံရတော့ပြီမောင်လုံးခိုင်းသည့်တိုင်အစာလိုက်ရင်အဝေးရောက်နေသောဘဲတအုပ်ကိုမူလအုပ်နဲ့ပြန်ရောစီရင်သွားမောင်းရအောင်မည်ဖြစ်သည့်အတွက်လေကလေးနဲ့မှမှထိုင်နေရမှထားလိုက်သည်တို့ချင်းတွင်အနောက်တောင်ဘက်စီမှမိုးသောမင်းမင်းများကတလိမ့်လိမ့်ထက်မှန်တက်လာနေစေဖြစ်သည်အုပ်စုနှင့်ကွဲနေသောဘဲတအုပ်စီရောက်ရန်မောင်ချစ်တယောက်လဲ၆ွက်ခန့်သွားလိုက်ရသည်ထို့နောက်ဘဲများရှင်နာသို့ရှုံလုံးတစ်လုံးပြစ်လိုက်ပြီးလှန်လိုက်သည်နှင့်ဘဲဥကအစာလိုက်နေရမှခေါင်းထောင်ကြည့်ပြီးအုပ်စုရှိရာဘက်သို့ခေါင်းပြန်လှည့်တော်သည်ထို့ကြောင့်မောင်ချစ်လဲဘဲဥရှိရာဘက်သို့နောက်မှဖြည်းဖြည်းပြန်လိုက်လာခဲ့သည်ဒေါက်တာထမယောက်ျားပိန်းစပိန်းနေမောင်ချစ်တို့အိမ်ရှိရာသို့ရောက်လာသည်မှာတလခန့်ရှိသွားပြီစပိန်းရောက်လာပြီဖြစ်တော့လဲမနက်မိုးလေးချိန်မှနေဝင်မိုးချုပ်ထိ
Bae o ne lo me ne ya do mao che po. Sa bai si te ye chen ga a do ven ne ba la di. A cho ye miao rin e bie yao chen nai a le yao me ma mien ya ro ji. Da cho do ye miao rin. Mao lo o dao men ga nye ne ba ka so do bian ge bi. A pe ne du sa bai si te ni. A pe bio ge di ja ro si ni go chen ya di. Sa bai si sa di no chen rin. Ka sao nge di miao zo a ye ba bi. Dede me me te ya du miao bin ka ke ya di te. Mangji dia ma yao jia bei ni ne ba dan wo che rao jia thu ga kha sao mi sa bei tin ge ya di sa tin ga sa rin a chain chain le ga du pye ya di ma le ma ne ro bi tu do blau dan ya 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 blau nan na sa bei ne de chin do sei chao mangji dia a ma shao ge bi yaku so yin a to li juan chin ni bi phit di nau de da la gan ni pi ba ga chang bian tae ya ro mi pye tu lu a phin tu ya tha do sa bei phin chang wo khat jwa jwa ga le twa nai mi phit di တို့တို့အခြားတငယ်ချင်းများတက်တက်တာတာဖြင့်စပိန်လှလာကလေးများစီးနေချင်းသူကယောက်ျားမင်းကြီးကိုဂျာရူစီကတော့အမိဖြစ်ကြောင်းအရန်တော်ကြည်ပြောရှူရောမရှိလားကြီးတို့တို့မောင်ချစ်ကကြည်ပြောရှူပြောရှိရထက်စပိန်စီးပြီးကြောင်းတက်ရရေးကိုသာအာယုံထားသည်သူနီးယားဘဲတကောင်ခြေကျိုးလာပြီးမလိုက်နိုင်တော့ကြောင်းမောင်လုံးကဒေါတုတ်အိမ်သို့တည်သွားသည်ဘဲဦးထဲတွင်မလိုက်နိုင်ပဲကျိုးနေသောဘဲကိုဘသူမှအချိန်ကုန်ခံမကူချေဒီနေ့ကျိုးပါကအနောက်နေ့ဟင်းဦးထဲရောက်ပြီးဖြစ်သည်ဘဲဟာခက်ပင်ပင်ဖြစ်ပြီးဒေါတုတ်မှလည်းနေမကောင်းခြင်းစားခြင်းစိတ်လည်းမရှိသောကြောင့်မောင်လုံးကပြန်ပြေးလိုက်ပြီးမောင်ချစ်တို့အိမ်နဲ့ခွဲယူကြရန်ပြောလိုက်သည်ထို့ကြောင့်မောင်လုံးကဘဲကိုသူ့အိမ်ယူတော်ပြီးအမွေးနှုတ်တုတ်တင်ကမောင်ချစ်တို့အိမ်သို့တချမ်းလာပေးသည်ဟာအမေဒီနေ့တော့ဘဲယိုဟင်းနဲ့လွေးရပြီပေါ့ဘဲကဘဲပင်ဖြစ်သောကြောင့်ဘဲကြောင့်နတ်နေပြီဖြစ်သောမောင်ချစ်ကဘဲယိုဟင်းဟုပြောလိုက်ခြင်းဖြစ်သည်ထိုနေ့ရေမိုးချိုးပြီးဘဲယိုဟင်းပူပူလေးနဲ့အားပါရရစားကမိုးအေးနဲ့တမိသားစုလုံးစောစောအိယာဝင်ခဲ့ကြသည်နောက်နေ့မနေ့တွင်အချင်းဖြစ်နေပြီဖြစ်သောမောင်ချစ်ကမနေ့9နာရီခန့်တွင်အိယာထပြီးအရှိထွက်ကမျက်နာတည်သည်ထို့နောက်မိဘတွေဝင်ကညအကြံသောဘဲယိုဟင်းအကြံနဲ့ဟင်းနှစ်တို့ကိုထမင်းညံနဲ့လူးကဘဲကြောင့်ထွက်ရင်တို့အစာပြေစားနေလိုက်သည်စားပြီးချိန်တွင်အပြင်၌အလင်းရောင်အနှဲငယ်ပွင့်လာပြီဖြစ်သည်မိဖို့ရဲဝင်ကလုံနေကြလို့ဖြစ်သောမိမွေးပြီးရင်တွေကိုတဲခြင်းအလုပ်ကိုလုပ်လိုက်သည်ပင်အောင်အရှိကုပ်ပြစ်တွင်ထိုင်ရင်းသွားကြညံ့နေသောဘဲသားအစနာများကိုနှီးပြဖြင့်ထိုင်ထိုးနေလိုက်သည်ဟေးမောင်ချစ်နိုးနေပြီလားကွာအရှိမမောင်လုံး၏အတန်ဖြစ်သည်မောင်လုံးသည်ပုံမှန်ဆိုရင်ယခုအချိန်နဲ့ရောက်မလာတတ်ပေမောင်ချစ်တို့တိုင်းသားလုံးနိုးပြီးချိန်6နာရီခွဲလောက်မှကွက်တီအိမ်ရောက်လာတတ်သည်ယခုမောင်လုံးအိမ်ကိုရောက်လာတော့အချိန်သည်6နာရီပင်မထိုးတတ်သည်ဘာဖြစ်လို့လဲကိုကြီးမောင်လုံးစောလာ ਈ လားအေးစောဆိုဒေါ်တို့ကြီးဆုံးလို့လေကွာအဲ့ဒါမင်းဖေကလာနိုးတာနိုင်အိမ်မှာနည်းနည်းပါးပါးကူအောင်လို့အေးဟုတ်လားဘယ်လိုဖြစ်တာလဲမောင်လုံးကစောစောရီကနိုးနေပြီးအဲ့ရထဲမှာနားဆွေနေဟန်ရှိတော့ဖေကလှမ်းမိလိုက်ပြီးအိမ်ရှိသူထွက်လာသည်မောင်လုံးကကိုပြစ်ပေါ်အရင်ဝင်ထိုင်လိုက်သည်စောစောစီစီနိုင်သတင်းလာပြောတာလဲအားနာပါတယ်ဗျဘလို့ဖြစ်တာလဲဆိုတော့ကျွန်တော်လည်းအတိအကျမသိသေးဘူးအကောင်းရနေဖြစ်တာပဲဗျမနေ့ညနေကတော့အိတ်နေမကောင်းခြင်းလို့တော့ပြောတယ်ကျွန်တော်ထင်တော့အိတ်နေလေဖြစ်တယ်ထင်တာပါပဲကျွန်တော်လည်းသူများပြောတာပဲကြားရတာဗျအတိအကျတော့ဟိုရောက်မှသိရမှာပဲ။ဦးလေးလိုက်ခဲ့မယ်မို့လား။အေးလိုက်ခဲ့ရမှာပေါ့ကွာ။နေရောဟာငါပစိုးလဲလိုက်အောင်ပဲ။အဖေကပစိုးလဲပြီးမောင်လုံးနဲ့အတူရွာတော်ဖျားရှိဒေါ်တုတ်အိမ်သို့လိုက်သွားသည်။ဒုနေ့နောက်ပိုင်းတွင်တော့မောင်လုံးတယောက်ငချစ်စီပြန်မလာတော့တော့ကြောင့်ငချစ်ကိုယ်တိုင်ပင်နိုင်ရေးအိမ်သို့လိုက်သွားလိုက်သည်။နိုင်ရေးရောက်မှမောင်လုံးကယခုတလောဘဲကြောင်ထွက်ရအောင်မဟုတ်ကြောင်တို့တို့နာရေးပြီးတော့မှအားလုံးသိရမည်ဖြစ်ကြောင်းပြောလိုက်သဖြင့်ငချစ်တယောက်အိမ်ပြန်လာခဲ့သည်နာရေးအိမ်မှထွက်လာချိန်တွင်ငချစ်တယောက်အောင်ဤလာခဲ့တော့လဲတုံးလေးရင်ကြောသောအခါတေးအော်ပြီးအိမ်ထိရောက်အောင်ပြေးလာခဲ့သည်ဘာပဲဖြစ်ဖြစ်တပတ်လောက်တော့သူအနာရပြီတို့တို့တယောက်ကန်ဆူပြီးလေဖြတ်၍ဆုံးရှာတော့လဲမောင်ချစ်ကတော့သူ့ကိုယ်သူကန်ကောင်းသည်ဟုသာဆိုသည်တို့တို့မရှိတော့သည့်အတွက်သူ့ဘဲတွေလဲအုပ်လိုက်အချားတနေရာသို့ရောင်းထုတ်ပြစ်လိုက်သည်
Mauti ya thado sabayo le, alulau chen tong la ma pi di do le, a pi pi la pi pi di. Mauti garo tu tong zan dai, a di ka hari, a di ma ta pi ke la bi. Konadan ni doa sari, konadan ni sami we, nao so ye doi alu lu cha ke de lu. Do do yi, be oji, le do re ha, tu dwe ba mao lo ne, tu be chong ke ya le guin pi ni miyao, chan ta ke bi pi di. ตุละเจรเรดอดุธรรมยาเกโดสะเบญญีแห่งเดโกไกงาชิสะตวะปุอะเต็งเพ็ญเนบิยะนิติมောင်เฉตตวะชิตันจองนาภิปะระมาสงสะเบญเนบิจองเตยามิณีตะเน